แกสกินแกซาลิงจามะฮัลโหลอาลอมมิงลาบาဖြူပါရဲ့ဗီဒီယိုလေးကနေပြီးတော့အားလုံးပြန်ပြီးကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တော့ဖြူပါအားလုံးကိုလုံးမပေးရတာကြာပြီဖြစ်တယ်အာဖြူပါရဲ့ night time skin care လေး step by step လေးကိုလုပ်ပြခြင်းနဲ့အဓိကတော့ဖြူပါလက်တလောသုံးနေတဲ့ skin care product လေးတွေရယ်ပြီးတော့ညဘက်ဆိုလို့ရှိရင်ဘာဖြစ်လို့ဖြူပါတော့အဓိကတေချာလေး skin care ကိုလုပ်ပေးတင်တာလဲဆိုတဲ့အချက်လေးတွေကိုရှင်းပြခြင်းနဲ့အဲ့တော့ဒီဗီဒီယိုမှာ step by step link ပြတာကြီးပဲမဟုတ်ဘဲနဲ့စကားပြောမှဖြစ်တဲ့အတွက်ကြောင့်အားလုံးကိုအစနဲ့ဆုံးကြည့်ပေးစေချင်ပါတယ်။အဲ့တော့ဒီပါကူရေချိုးပြီးသွားရပါတော့။ဆိုတော့ရေချိုးပြီးသွားပြီဆိုတော့ဖြူပါကဒီနေ့မလိန်ထားဘူးပြီးတော့အပြင်လဲသွားထားတာမရှိဘူး။မရှိတဲ့ခါကျတော့ဖြူပါရဲ့နှာခေါင်းကဘူးကတော့လွန်ခဲ့တဲ့3ရက်လောက်ကပေါက်တာ။အခုတော်တော်လေးဥသီးသက်တာနဲ့သူကနဲ့သူချက်သွားတယ်။ဖြူပါမှတ်သွားပြီ။လုံးဝမှတ်သွားပြီ။ဘာလို့ဆိုတော့ကျန်တဲ့နေရာဆိုရင်တော့ဖြူပါသွားပြီးဖဲ့ရင်ဖဲ့အောင်မယ်။နှာခေါင်းတော့မဖဲ့တော့ဘူး။ဘာလို့ဆိုတော့ကိုကနှာခေါင်းကကြီးတာလဲပါတယ်။ပြီးတော့နှာခေါင်းကိုသွားပြီးဖဲ့ပြီလို့ရှိရင်ပို့ပြီးတော့ကြည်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 ပြီးတော့ဂျန်ခွက်ဖြစ်တတ်တယ်အဲကြောင့်မဟုတ်ပါရမ်းကြောက်လို့ပေါ့နော်โอเคအဲ့တော့အခုဆိုလို့ pH balance ကိုတေချာပြန်လုပ်ပေးမယ်တေချာလေးအသားရေကိုဆူသင်းဖြစ်စေမယ်ဒီ urea ကသာမဝေါ်တော်လေးကိုပဲဖြစ်ပါတုံးပါမယ်အဲ့တော့ဒီ urea ကသာမဝေါ်တော်ကတော့အတိအကျဖြစ်ပါတော့အသားရေကို hydrate ဖြစ်စေတယ်သူကလုံးဝရေပဲဖြစ်တဲ့အတွက်ကြောင့်ဘယ်အသားရေပဲဖြစ်ဖြစ်အဆင်ပြေတယ်ကိုက်ညီတယ်စိတ်ချရတယ်ပြဿနာပေါင်းစုံမရှိဘူးတုံတော်တော်မှပဲကိုယ်နဲ့မတည့်ဘူးကိုကချွေးပေါက်ကျဲတယ်ကိုကမျက်နှာဆက်တယ်ကိုကမျက်စိဆက်တယ်ဆိုတာဖြစ်ရင်ဖြစ်အောင်မယ်ဒီလိုမျိုးသာမောတော်တွေကလုံးဝမဖြစ်ဘူးအသားရေကိုတုံတော်လိုပဲ pH balance လုပ်ပေးနိုင်တယ်နောက်ထပ်ပြီးတော့သုံးမဲ့ skin care တွေအတွက်ကိုသူက effective ဖြစ်အောင်လုပ်ပေးနိုင်တယ်ပြီးတော့ soothing ဖြစ်တယ်ပေါ့နော်အဲ့တော့အဓိကဝတ်ချက်နေအဖုတွေအရန်ထွက်နေတဲ့သူတွေပါတယ်ဆိုလို့ရှိရင်တုံတော်အစားတို့ဒီဟာလေးသုံးပေးလို့ရတယ်အကယ်၍ဖြူပါကတုံတော်သုံးမယ်ဆိုလို့ရှင်တော့အားလုံးလည်းသိပြီးသားဖြူပါဒီအလိုဗရာထုံတော်လေးကိုသုံးတယ်အာအဓိကထုံတော်ကိုကော်တွန်ဘက်နဲ့သုံးရင်ကြတော့ဒီလိုမျိုးဖြန်းတာတွေဒီလိုသာမောဝေါ်တော်ရူပါတို့ထက်ပိုတာသွားတာပါလဲဆိုတော့သူကအဲ့လိုမျိုးထုံတော်ကော်တွန်ဘက်လေးနဲ့သုံးတဲ့ခါကျကိုယ့်ရဲ့ဒီမျက်နှာပေါ်မှာရှိသေးတဲ့အကယ်၍ဖြတ်ထားတယ်ဆိုပေမဲ့ကြံ့ခဲ့တဲ့ဂျီလေးတွေကိုသူတို့ကထပ်ပြီးယူသွားပေးနိုင်တယ်အဲ့ဒါတော့ပါတယ်ပြီးတော့ exfoliate လုပ်ပေးတဲ့သဘောမျိုးလေးပေါ့နော် physical scrub လုပ်နေတဲ့ပုံစံလေးနဲ့အဲ့လိုမျိုးပုတ်ပြီးတော့တည်သွားတဲ့အတွက်ကြောင့်ကိုယ့်မျက်နှာပေါ်မှာရှိတဲ့ဂျီတွေဖုံနေရပါတခါတည်းပါသွားပြီးတော့နောက်ထပ်လိမ့်မဲ့ skin care တွေအတွက်လာခဲ့ပါ I am ready ဆိုရဲဖြစ်နေတဲ့သဘောဖြစ်သွားပြီပေါ့နော်ဆိုတော့အဲ့တော့ဖြူပါအခုစကားပြောရဲဆိုလို့ရှိရင်ခုနကတိလိုက်တဲ့အတိုင်းပဲစက္ကန့်30လောက်ကြာသွားပြီဆိုရင်ဒီမျက်နှာပေါ်မှာဖြန်းထားတဲ့သာမောတော်လေးတွေကအသားတွေကနေပြီးတော့ဆုပ်ဖြစ်သွားပြီးဝင်သွားပြီအောင်းလည်းတိရတဲ့အတိုင်းဖြူပါကဖြူပါတလားတခါအချိန်ကိုရောက်နေတဲ့အတွက်ကြောင့်အခုဆိုရင် break out ဖြစ်နေအောင်လည်းတည်ဆိုဒီမှာဆိုဘူးတတိလေးတွေပေါက်နေအဲ့တော့ဖြူပါကအခု urea ကပဲ break out တွေဒီလိုမျိုးဖြစ်နေတာမျိုး blemish တွေပေါ့နော်မျက်နှာပေါ်မှာရှိတဲ့ blemish တွေအတွက်ဆိုရင်ဒီဟာလေးသုံးတယ် review လိုက်တင်ထားတယ်အဲ့တော့မကြည့်ရသေးလို့ရှင်သွားပြီးတော့ကြည့်လို့ရတယ်ဖြူပါဒီထဲမှာသုံးထားတဲ့ပစ္စည်းတွေအကုန်လုံးဖြူပါ review တင်ပြီးသားပစ္စည်းတွေဖြစ်ပါတယ်ဖြူပါအစ်စ်တွေသုံးနေအောင်မဟုတ်ပါဘူးအဲ့တော့ဖြူပါဒီဟာကိုအဓိကဘာလို့သုံးလဲဆိုတော့ तू ကအဲ့လိုမျိုးဒီလိုအနာအစာတွေအတွက်ဆိုအရန်ကောင်းတယ်ဖြူပါညာဘက်မှာဆိုလို့ရှိရင်တခါလေကြာရင်တော့အရင်တော့ကတော့ဒီဓာဘိုရဲ့ serum လေးသုံးတယ်ဒါပေမဲ့အဲ့ဓာဘို serum ကကုန်သွားပြီကုန်သွားတော့လောလောဆယ်အစ်စ်မသုံးသေးဘောနော်မသုံးသေးပဲနဲ့အခုဒီဟာကိုတမ်းပြီးလိမ့်ပါတယ်ဒါကကိုယ့်ရဲ့မျက်နှာကအပူရမ်းထွက်တဲ့လူတွေဒါမှမဟုတ်လို့ရှိရင်အဲ့လိုစားဝတ်ချံထွက်တဲ့သူတွေဖြူပါလိုမျိုးတရင်နိုးထားတာပြီးဘူးထွက်တဲ့သူတွေအတွက်ဆိုရင်ဒီ urea က global skin care လေးဒီ cream လေးอ่ะပေါ့เนาะအရန်ကောင်းတယ်သူကနည်းနည်းလေးတော့ repair လုပ်ပေးတဲ့အတွက်ကြောင့်မျက်နှာပေါ်မှာလိမ့်လိုက်လို့ရှင်နည်းနည်းအနာရှိတဲ့နားတွေဆိုရင်လိုမျိုးဆူဆူလေးဆက်ပြင်းပြင်းလေးခံစားရတယ်အဲ့ဒီသဘောပဲအနာရှိတဲ့နားပဲအနာမဟုတ်တယ်ဖြစ်ပါဆိုနှစ်ဖူးမှအနာလုံးဝမရှိဘူးဘူးမရှိဘူးပြပါပါးတွေဆိုလို့ရှင်တိတ်ပြီးဘူးမရှိဘူးနှာခေါင်းနဲ့ဒီနေရာဆိုလို့ရှင်ဒီနေရာလေးမှာလို့ပြိုးဆက်ပြင်းပြင်းနဲ့ခံစားရတယ်အဲ့ဒါသူက rebel လုပ်နေတဲ့သဘောပဲပေါ့နော်ဆိုတော့စီလိမ့်မယ်ဆိုလို့ရှင်ဖြူပါကဒီ hero scar လိမ့်နေအာဖြူပါလည်းအရင်တော့တိတ်မသိဘူးဘာဖြစ်လို့လဲဆိုတော့ဒီအမိုင်းပျောက်ဆေးတွေကို skin care ရဲ့နောက်ဆုံးအဆင့်ကျမှလိမ့်ရတယ်လို့ထင်ခဲ့တာမဟုတ်ဘူးသူကအဲ့လိုအရန်ထူတဲ့ moisturizer တွေမသုံးခင်မှာအမိုင်းပျောက်ဆေးကိုအရင်လိမ့်ပေးရတယ်လို့သိပါတယ်အဲ့တော့ဖြူပါအခု rebel လုပ်နေတဲ့အချိန်မှာပဲအမိုင်းပျောက်ဆေးလေးတွေကိုအဲ့လိုလိုအပ်တယ်လို့ထည့်ပြီးဖြူပါနည်းနည်းပုတ်ပေးမယ်ဘာလို့အမိုင်းပျောက်ဆေးကပုတ်ပေးဖို့လိုလဲဆိုလို့ရှင်ပုံမှန်ဒီလိုမျိုးဝတ်ချံပေါက်တဲ့အဖုတွေပေါ်မှာတို့ထားတဲ့လိုမျိုးမဟုတ်ဘဲနဲ့အသားရည်တွေကိုသူတို့ရဲ့ဆေးသဘောကစင့်ဝင်ဖို့လိုတယ်တိလားအငငယ်တော့ကတော့ကိုတိုင်းမသိခဲ့တော့လေလိုမျိုးအဖုပေါ်ကိုတို့ထားလိုက်ရင်ဇလန်းကပြီးပြီလို့ထင်ခဲ့ပေမဲ့ no အမိုင်းပျောက်ဆေးကတကယ်ကိုပုတ်ပေးဖို့လိုတယ်အနည်းဆုံး2မိနစ်ကနေ5မိနစ်အတွင်းပုတ်ပေးလို့ရတယ်အဲ့တော့ဖြစ်ပါတော့နှာခမ်းနားတစ်ဝက်ကအဲ့ဒီအဆက်အရန်စားပြီးတော့လတိုင်းလစဉ်လတိုင်းအစ်စ်ရတဲ့မာရွက်လေးတွေကိုပါပါမယ်ဆိုတော့ဒီလိုမျိုးမာယုတ်ကကိုယ့်ရဲ့အမာယုတ်ကဒီလိုအနီအောင်အဆင့်ဖြစ်နေတယ်ဒီလိုအနီအောင်အဆင့်ဖြစ်နေတယ်ဆိုရင်အမာယုတ်ပျောက်ဆေးသုံးလို့မှီသေးတယ်ဆေးမှီသေးတယ်လို့ပြောလို့ရတယ်အကယ်၍ကိုယ်သာမနက် morning night skin care လုပ်တယ်ဒါပေမဲ့ sunscreen မလိမ့်မိဘူးဆိုလို့ရှိရင်တော့အမာယုတ်တွေကမှောင်မဲသွားတတ်တယ်အဲ့ဒါဆိုလို့ရှိရင်တော့
အကြာကြီးအမားပြောက်စေးလိမ်းရတာဒါတောင်မဟုတ်ဖြူပါလို့တို့လိုမျိုးလေးစားပြစ်တာမျိုးတွေလောက်ရတယ်ပေါ့နော်โอเคအဲ့တော့အခုဆိုလို့ရှိရင်အမားပြောက်စေးလည်းလိမ်းပြီးသွားပြီဆိုတော့ဖြူပါကဒီ urea ကပဲတို့ရဲ့ immersion ပေါ့နော် modifying immersion ကိုသုံးပါမယ်နောက်ပိုင်းဆိုလို့ရှိရင်တော့ထုံတော်ရဲ့အာပြီးတော့ဒီနှစ်ခုပဲလိမ်းတယ်ပြီးရင် sunscreen လိမ်းတယ်ပြီးပြီအမညာဘက်ဆိုလို့ရှိရင်တော့ဖြူပါကဟိုဒီ modifying immersion ကိုပြီးရဲ့ခါကျတော့ဒါဘူရဲ့ time off cream လေးရောပြပလိမ့်နေပေါ့ဒီဟာလေးကတော့ပြပလက်တလောအရန်ကြိုက်တဲ့ moisturizer လေးဖြစ်တယ်သူကလုံးဝ gel type ဖြစ်ပြီးတော့အစီပြန်တဲ့အသားရည်တွေအတွက်လုပ်ထားတာဖြစ်တယ်ပြပဒါကိုဘာလို့သုံးလဲဆိုတော့မလိုအပ်ဖဲနဲ့ကိုယ့်ရဲ့မျက်နှာပေါ်မှာအစီပိုတွေထွက်တာတွေပြီးမိုးလင်းလို့ရှိရင်အေးရနိုးလာတာနဲ့ပြပမျက်နှာမှာအရန်အစီဝေ့နေတာမျိုးတွေမလိုချင်တဲ့အခါမျိုးတွေဆိုလို့ရှိရင်ဒီဟာကကြတော့ဒီ modifying immersion ကကြတော့ no ဒီဥစ္စာက oily skin သမားရဲ့ဝတ်ချံထွက်တဲ့သူရဲ့ combination skin သမားတွေပဲသုံးရတာ dry skin တော့ဒီဥစ္စာသုံးလို့မရပါဘူးအရန်ချောက်လိမ့်မယ်ဆိုတော့အဲ့လိုမျိုးအသားရည်အတွက်ဆိုအရန်ဆင်ပြေတယ်မိုးလင်းလို့ရှင်နိုးလာတာနဲ့ဟာငါမျက်နှာကြီးအစီရပြန်နေပါလားလို့မခံစားရအောင်ငါမျက်နှာလေး glow နေပါလားလို့ခံစားရတဲ့ cream မျိုးဖြစ်ပါတယ်ဖြစ်ပါဒါကုံလဲကုံပြီးဖြစ်ပါရဲ့အရန်ကြိုက်တဲ့ဒါဘောကသူတို့ရဲ့ time off cream လေးဖြစ်ပါတယ်ဒီ time off cream ကတော့အသက်25ကျော်တဲ့သူတွေကိုပဲ recommend ပေးပါတယ်ဒါကအဓိက intensive ပေါ့နော်ပုံမှန် moisture မဟုတ်ဘဲနဲ့သူအရန်ကိုပြစ်တဲ့ moisturizer cream ဖြစ်တယ်အဲ့တော့ဒါက dry skin သမားတွေဓမ္မမဟုတ်လို့ရှင်ရင်အရေးကြောင်းရန်ထွက်ပြီးတော့25 26ကြော်နေတဲ့သူတွေလောက်ပဲသုံးရမှာဖြစ်တယ်လူငယ်တွေမသုံးရပါဘူးလူငယ်တွေဆိုလို့ရှိရင်တော့အခု urea's ကဒီ gel cream လေးလိမ့်ပြီးသွားပြီဆိုလို့ရှိရင်ဇလန်းပြီးသွားပြီယူရိုတွေကိစ္စပြီးပြီဒါပေမဲ့ကိုယ်တွေလိုမျိုးအကြီးအမားတွေကတော့ဒီလိုမျိုးဟိုပို့ပြီးတော့ပြစ်တဲ့ cream မျိုးကိုထပ်လိမ့်ပေးမယ်ဆိုရင်ပိုကောင်းတယ်အဓိက level အတွက်လည်းလိုပါတယ်အဲ့ဖြစ်ပါတော့ဒီလိုလက်ထဲမှာအရင်ပို့လိုက်တယ်ပြီးတော့မှဒီလိုလေးဆွဲပြီးလိမ့်တယ်သူကလည်းနဲ့ထူတဲ့အတွက်ကြောင့်ဒီလိုမျိုးမျက်နှာပေါ်မှာအဖြူနည်းနည်းတောင်ဖြစ်သွားတယ်တွေ့လားအကြောင်မလို့ပုံမှန် dry skin သမားတွေသုံးတဲ့ cream နဲ့ oily skin သမားတွေသုံးတဲ့ cream ကဘလို့ကွာလဲဆိုတော့အခုဆိုတော့မြင်သွားပြီလို့ထင်ပါတယ်အဲ့ဒါပြီးရင်တော့ပြောရတော့ကလေဗင်းကိုအလိုဆွဲချမယ်အဲ့တော့ gel cream ပုံစံရဲ့အာတကယ် cream ပုံစံရဲ့ကွဲပြားပြားပြားသိပြီလို့ထင်တယ်ပြပအားလုံးကိုဒီလူငယ်လေးဖြစ်တဲ့ရန်စီပြန်ပြီးတော့ဝက်ချန်ထွက်တဲ့သူတွေကိုပြပဒါလေးညွှန်ပါတယ်ဒီ urea ကဟာလေးညွှန်နေပြီးတော့ဒါပြပကောင်းလေးသုံးပြီးသွားပြီအာဒီဥစ္စာကြတော့ဒါဘိုရဲ့သူရဲ့ time off cream လေးဖြစ်တယ်ဒီ cream ကတော့ပြပပြောသလိုဒါညဘက်ပဲသုံးရတာအာပြီးတဲ့ခါကျတော့ဟိုအသက်ကြီးတဲ့သူတွေဒါမှမဟုတ်လို့ရှင်အရန် dry ဖြစ်တဲ့အသားရည်တွေအတွက်ပါလောလောဆယ်ပြပရဲ့ skin care ကဘာပဲပြော cream တွေလိမ့်နေအဆင်လည်းပြီးသွားပြီအဲ့တော့ပြပပြောချင်တာဒီလို moisturizer cream တွေဘာတွေလိမ့်ပြီးတဲ့အခါကျမှ essence to serum တို့ထပ်ပြီးလိမ့်လို့မရအောင်ဆိုတော့ cream ဒီပို့ပြီးတော့ပြစ်တယ် cream ကိုလိမ့်ပြီးသွားလို့ရှင်ချွေးပေါက်ဒီအပေါ်မှာစီပြီးပိတ်သွားပြီတကားပိတ်ပြီးသွားသလိုဖြစ်သွားတဲ့အတွက်ကြောင့်ဘာပဲထပ်လိမ့်လဲအသားရည်တွေမဝင်ဘူးလိမ့်လို့ရှင်ဟိုဘယ်လိုခေါ်လဲညနာအရေပြားပေါ်မှာကြံနေပြီးတော့ဟိုစီစီကက်ကက်တွေဖြစ်ပြီးတော့ break out တွေဖြစ်တတ်တယ်အဲ့တော့ကိုလိမ့်တဲ့ skin care sink ကဖြိုပါပြောသလိုပဲဟိုဘာမှနားမလည်ရင်တော့မှပဲအရေကျဲတာနေပြီးတော့အရေပြစ်တာကိုလိမ့်ပေးရပါတယ်အဲ့ဒါမှအရေကျဲတဲ့ဟာတွေကရေဆန်တဲ့ပစ္စည်းမှန်သမျှဒီအသားရည်တွေကိုပို့ပြီးစိတ်ဝင်ပြီးတော့ crimson တဲ့ဟာတွေကတော့တို့ကညနာပေါ်မှာအရေပြားပေါ်မှာအချိန်ပိုကြကြထားနိုင်တဲ့အတွက်ကြောင့်တို့နောက်ဆုံးမှလိမ့်ရတာဖြစ်ကိုတော့ဖြိုပါဒီ sweet brand လေးကိုတော့လက်တလောသုံးနေတယ်ဒါက australia brand ဖြစ်တယ်သူက argan oil ရယ် vitamin k ရယ် caffeine ရယ်အဓိကပါတယ်ပါလဲဆိုလို့ရှင်တော့အဓိကအရေကျောင်းအတွက်ပေါ့နော် organic ကတော့အရေးကျောင်းအတွက်ရေပြီးတော့ vitamin k ပါလို့ရှင်သူကဟိုစဘယ်လိုခေါ်လဲဖြစ်ပါတော့မျက်ကွင်းညိုတာလည်းတတ်တာရယ်ဆိုတော့ဒါလေးကတော့သုံးနေတယ် cream မျိုးဆက်ဖြစ်တဲ့ကြောင့်ဖြစ်ပါတော့နည်းလေးတော့အသားရဲ့စိတ်ဝင်သွားအောင်ပုတ်ပုတ်ပြီးလိမ့်ပေးဖို့လိုတယ် eye cream လိမ့်တဲ့အခါမှာမျက်လုံးအောက်ကြီးနားကိုမျက်ဘယ်လိုခေါ်လဲမျက်တောင်မွေးတွေနားကိုအတင်းကြီးသွားလိမ့်လို့မရအောင်ရှင်ဖြစ်ပါတော့အဲ့ဒါဆိုလို့ရှင်မျက်လုံးအတွင်းမျက်ခန်းဆက်ပြီးတော့အော်အချားမလိုအပ်တဲ့ပြဿနာတွေဖြစ်လိမ့်မယ်အဲ့တော့ပြောရလိမ့်နေဆိုလို့ရှင်အပြင်ကနေလိမ့်ရမှာဖြစ်တယ်ပြီးလို့ရှင်ဒီလိုပုတ်လို့ရှင်လည်းအရှိရနေအနောက်ကိုပုတ်သွားရမယ်ပေါ့နော်ပြီးတော့လက်မှာပုတ်နေတဲ့ဟာမျိုးလေးရှိတတ်တယ်တခါလေကြားလို့ရှင်အဲ့ဒါမျိုးလေးဆိုဒီအပေါ်လိမ့်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ smile line နေရာကိုလိမ့်တာပဲဖြစ်ဖြစ်ပြပါတော့လိမ့်လို့ရပါတယ်အဲ့တော့ပြောရအောင် eye cream လိမ့်ပြီးသွားပြီဆိုလို့ရှင်ရတော့ပြပရဲ့နောက်ဆုံးအဆင့်ကတော့အဖူတိုဆေးပါအဖူတိုဆေးတွေကတော့တို့နောက်ဆုံးကြမှာလိမ့်ပေးတာပို့ပြီးတော့ကောင်းတယ်ဟောဒီ hero scar နှစ်ခုကတို့ဇုံတွဲသုံးနေတာပေါ့ဒီအစိမ်းအောင်လေးကတော့အဖုပေါ်မှာလိမ့်ရတာဒါကတော့အမာရုပ်ပေါ်မှာလိမ့်ရတာအဲ့တော့ဖြစ်ပါဒါလေးကိုလိမ့်ပါမယ်အခုစလုံးက gel type နဲ့လာပြီးအရေးကြီးလေးဖြစ်တော့ရုပ်မဆိုးပြီးတော့အဖုအရန်ကြီးတဲ့သူတွေဒါမှမဟုတ်လို့ရှင်လည်းလိုမျိုး make up လိမ့်ပြီးတော့အပေါ်ကနေထပ်လိမ့်မယ်ဆိုရင်တော့မှပဲသူက gel ပုံစံလေးဖြစ်တဲ့အတွက်ကြောင့်မနှက်ပိုင်းဂျုံသွားចောင်းသွားသမားတွေပါလိမ့်လို့ရပါတယ်အခုချိန်မှာတော့အရန် break out တွေလူတွေကခဏခဏအရန် break out တွေထွက်ကြတဲ့အတွက်ကြောင့်ပြပါဒီနှစ်ခုကိုဆောင်ထားစီခြင်းနဲ့ဒါတစ်ခုကို9000ကျော်ပါပဲပေးရတယ်။စေးဆိုင်တိုင်းမှာဝယ်လို့ရပါတယ်။ပြပါအမြဲတမ်းသုံးတဲ့ current night time skin care step လေးတွေပါ။အဲ့တော့ပြပါအခုဒီထဲမှာသုံးပြထားတဲ့ပစ္စည်းတွေအကုန်လုံးကိုလည်းအောက်မှာဆာမှာပြပါရေးထားပေးပါမယ်။ပြပါ review ပေးပြီးသားတွေဖြစ်တယ်။အဲ့တော့ video လေးကိုအစအနေဆုံးကြည့်လိုက်မယ်ဆိုရင်ပြပါအားလုံးကိုအကြံပေးချင်တာတော့အသားရည်ပဲအသက်ရွယ်မရွေးကိုယ့်ရဲ့မျက်နှာကိုတေချာ cleanse လုပ်ပေးဖို့လိုတယ်။ပြီးရဲ့ခါကျတော့ပြပါတို့
ပေါ်ကနေပြီးတော့moisturizer ပေါ့နော် moisturizing ကိုတော့ညဘက်မှာတေးချလုပ်ပေးရမယ် moisturize လုပ်ပေးတခါလေးကျရင်ကိုယ့်ရဲ့မျက်နှာကအနာစာရရှင်ခုနဖြစ်ပါသုံးပြသွားတဲ့ဒီလိုမျိုးအခုဆိုလဲအဖူသမားကအဖူအတွက်လိုအပ်တဲ့ treatment လေးကိုသုံးပေးဖို့လိုတယ်အာပြီးရဲ့ခါကျတော့ဒါမှမဟုတ်ကိုယ်အရင်အသားချောက်တဲ့သူဆိုလို့ရှင်လဲတမျိုးကိုယ်အရင်မဲ့ချောက်တွေထွက်နေတယ်ဆိုလို့ရှင်လဲတမျိုးပေါ့ဒါပေမဲ
ြောရမှာလဲမှန်မှန်ကန်ကန်ပြောနိုင်မယ်လို့ပြောပါမထင်ဘူးအဲ့တော့ပြောပါကို drain ဟို drain skin အတွက်မေးတဲ့သူတွေကိုတော့ပြောပါတောင်းပန်ပါတယ်ပြောပါအများကြီးမသိလို့ပါဒါပေမဲ့နောက်ပိုင်းသိရင်တော့သိသွားတာတွေရှိရင်တော့လာပြန်ပြောပြမယ်ပြောပါနဲ့တူတူအဖော်လုပ်ပြီးတော့ဒီညာ skin care link ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒီ video လေးကိုအားလုံးလေးသဘောကျမယ်လို့ထင်ပါတယ် like and share လေးလုပ်ပေးခဲ့နော်နောက် video မှာပြန်ပြီးတော့တွေ့ပါမယ်တတား